ဆက်တော့အဲ့ဒါ big change တွေအဲ့ဒီမျိုးမျိုးဟာတွေကအဓိကထားပြီးတော့အခုရေ hip hop တွေအကုန်လုံးနေကြတော့ပြီးတော့နောက်တစ်ခုက hip hop မှာလည်းတကယ် hip hop blogger ကြီး coalition မှာမဟုတ်ဘောနော်တကယ် hip hop blogger စတဲ့နေရာမှာ American မှာလည်း gangster rap စပေါ်တော့ပြဿနာကြီးပြက်ကြတာဘာလဲဆိုတော့ဒါကြီးက hip hop မှာဟုတ်ဘူးဒါကြီးက hip hop ဟုတ်တယ်ဒါကြီးက hip hop မဟုတ်ဒါကြီးက hip hop ဟုတ်တယ်အဓိကဟိုတရားခံကတော့ NWA ပေါ့သူတို့စပေါ်တဲ့အချိန်မှာဒီပြဿနာကြီးပြက်တာပဲနက်အဲ့မှာပြဿနာတက်တဲ့အချိန်မှာဒေါက်တာရီတို့ကစပြီးသူတို့ East Coast West Coast ဆိုသူတို့စခွဲပြဿနာစလုပ်တာပဲ။ဘာလို့လဲဆိုတော့ East Coast ကတကယ်တမ်းသူတို့တကယ်သူတို့ဂျင်းတွေကလာလက်ွက်တဲ့လူတွေဖြစ်နေတဲ့ကံစားချက်ကိုဆိုတာ။ဒါပေမဲ့ဟိုဘက် West Coast မှာကြတော့ဟို gang တွေအရင်များသူက gang အကြောင်းပဲဆိုပါမှာပဲ။ဒါမျိုးတွေကပြဿနာတွေတက်လာကြတာ Hip Hop ကအချိန်မှာတစ်ဖက်ကဟွာနဲ့နှွဲလာတယ် gang နဲ့နှွဲလာတစ်ဖက်ကကြတော့တကယ်realizing again like a city เนี่ยหน่วยละก็ไอ้แมฮิปฮอปเนี่ยรู้คนเนี่ยโหแบรนด์อันยายกวยจ๋าว่ะกวยจ๋าว่ะเฉยมาตะเกียนฮิปฮอปอะไรမျိုးဒီ VH1 Honor ชาฮิปฮอปอะไรမျိုး Academy เนี่ยนี่พวกเราเลิกกวยนี่ရှိတယ်ตะเกียนฮิปฮอปไอ้ Professor นี่ฮิปฮอป PhD นี่เลิกกวยนี่ရှိတယ်ไอ้กวยนี่มาบดุรีลาจ๋าเลยสอตะเกียนเสียหายดิอุ้มมา Most Def PRS1 Pink Common Sense Dalip Kwali ဒါမျိုးကောင်နေရပဲ hip hop ပြည့်တကယ်သိသိကြည်ကြည်နောက်တစ်ကောင်မျိုးသူ hip hop မှာအမြင် hip hop ကို not is to live and die in hip hop ဆိုပြီးရေးထားတယ် not by nature အဲ့ကောင်နေဆိုရင်လည်းသူတို့ hip hop တွေပဲသိသိကြည်ကြည်သူတို့ဒါနဲ့ပဲသူတို့ hip hop ကို research လုပ်တယ် hip hop ကဘာအတွက်ဖြစ်နေရလဲ hip hop ကဘာအတွက်ဆက်လိုအပ်နေရလဲဒီနေ့ hip hop လုပ်တာဘာအတွက်နောက်နေ့ hip hop လုပ်မှာဘာအတွက်လဲအခုငါ hip hop ကိုကြိုက်နေတာဘာအတွက်လဲ hip hop ဆိုတာလူတွေရဲ့ဘာကိုဖြောပြမှာလဲလူတွေရဲ့လူအချက်ကိုပြောမှာဘာတွေကိုလုပ်မှာလဲဆိုရင် hip hop ကအဲ့လိုမျိုးအမျိုးစုံကွဲလာကြတာပေါ့နော်ဒါပေမဲ့ဒီရန်ကုန်ဘက်အပန်းပိုင်းအခြေအနေကိုပြန်ကြည့်မယ်ဆိုရင်တော့ကလေးတွေအရင်တော်လာတော့ကျွန်တော်တို့ကိုယ်တိုင်ကလည်းလေးစားနေရတယ်ချွေဆိုရင်ကိုယ်လိုက်ကိုလိမ့်တာနေရတယ်ဒါတွေကအားကြပြရပါဒါပေမဲ့လူအချက်တွေအများကြီးရှိသေးတယ်လူအချက်တွေပေါ်တော့ဟိုဟိုဘယ် track ပေါ်ကွဲဆိုပါဦးဆိုရင်စစနေသူတို့ဝင်လာတဲ့အချိန်မှာသူပုံစံ fusion ပုံစံမျိုးနဲ့ဝင်လာတယ်။ jazz ဆိုအခြေခံလာတယ်။အဲ့လိုမျိုးပုံစံမျိုးနဲ့ဝင်လာ။ track progress အရင်အောင်ပြီ။အကောင်လုံးလဲဟို track progress အောင်မြင်ဆုံးအခြေချင်းဆိုရင် once again လို့ပြီးတော့ can I kick kick လို့ပြောတော့အဲ့မျိုးချင်းတွေအရင်အောင်ပြီ။ဒါပေမဲ့သူတို့ဆိုတဲ့စကားကြီးပြန်ကြည့်ကြည့်တယ်။တကယ်ရိုးရိုးရှင်းရှင်းလေးဆိုတာ။ဒါပေမဲ့ဒီမှာဒါမျိုးဆိုဖို့ hip hop ရဲ့တကယ်အခြေခံတွေကိုမြင်နေကြတယ်။ဘာကြောင့်မြင်နေရလဲဆိုတော့ကိုယ်လေးလာမှုနဲ့အများကြီးသက်ဆိုင်နေတယ်ကျွန်တော်တို့လည်းဒီလိုမျိုးပဲကလေးတွေလိုပဲကြီးရတာကျွန်တော်တို့ကဆိုအခုချိန်ကလေးရအောင်ဟိုမှာအကုန်လုံးအရန်နဲ့အကုန်စားလို့ရတဲ့အချိန်မျိုးဖြစ်နေတာကျွန်တော်တို့ကဒါမျိုးအချိန်မျိုးမရှိတာအကုန်လိုက်လေးလာတာ PC လေးတွေးလေးရစလေးလာပြီးတော့ဘယ်သူတွေနဲ့တွေ့လဲစလေးလာဘာမျိုးစိတ်ကိုစက်နားထောင်နေလေးလာဘာကြောင့်ဒါမျိုးလုပ်လဲဘာကြောင့် jazz နဲ့တွေ့ဘာကြောင့် blues နဲ့တွေ့ဘာကြောင့် funk နဲ့တွေ့လဲဘာကြောင့်သူတို့အဲ့မှာဖန်ယူမှာပီဖန်နဲ့ဆက်တွေ့အဲ့တော့ဒင်းဆက်ဖန်ရမှာဂျီဖန်ဆက်ဖြစ်တယ်အဲ့လိုမျိုးကြီးအဲ့ ID လာဒီဘက်ကမှာကျတော့အကုန်လုံးကတယောက်က A corner အခုလာပြီ club ဆိုတဲ့ banging hip hop ဆိုတဲ့ဒါလာပြီအကုန်လုံး banging ဥတီပါကြအောင်အဲ့နောက်တစ်ယောက်အခုနောက်တစ်ခုလာမယ်ဆိုတော့နောက်တစ်ဥတီပါကြအောင်ဖြစ်စီခြင်းတဲ့ဟာကတော့ကျွန်တော်လည်းဟိုရှေ့ကကြောက်နေလူဖြစ်ခဲ့ပြီကိုယ့်ကိုဥဆောင်နေတဲ့ hip hop လမ်းကြောင်းကိုဖြစ်စီခြင်းပြီးတော့ hip hop ဆိုတဲ့အတိတ်ကဒီလိုလူ2000 300ရှိရကြတယ်ဟစ်ဟော့ဆိုတာမဖြစ်စေချင်ဘူးကျောင်းဆလောက်တော့ access ဆလောက်တော့ဗမာတနိုင်ငံလုံးကိုရအောင်မရအောင်ပြီအောင်လို့အဲ့ဒီမျိုးစိတ်ဓာတ်နဲ့ရအောင်လုပ်တယ်ဒါပေမဲ့အခုဥစားခုမှရှိရတငယ်ချင်းအားနှစ်ယောက်ရှိခုမှနှစ်ယောက်ရှိညာခဏမျိုးတော့ငါမင်းရဲ့ email နဲ့မှ send လုပ်လိုက်ဘာဘလို့လဲအားမင်းကမင်းမှရှိနေတယ်ပြန် send ပြီးဂျင်းနဲ့ဂျင်းနဲ့အဲ့လောက်နေတယ်အဲ့ဟစ်ဟော့မဟုတ်သေးဘူးဟုတ်ကဲ့ဟစ်ဟော့ကအဲ့ထက်ကိုပို့ပြီးတော့အရေးကြီးတယ်ခုမှရှိတဲ့ခါခုကျူမျိုးစုတမျိုးတမျိုးအဲ့လိုမျိုးစုတစ်ခုလုံးဖြင့်ကိုယ့်ရဲ့တိုင်းတိုင်းမျိုးကြီးကအကုန်လုံးမှာကိုယ်သက်ဆိုင်နေတာဘာလို့လဲဆိုတော့ကိုယ်အနုပညာလုပ်တာကိုယ်အနုပညာလုပ်တော့ကိုယ်က leader ဖြစ်ချင်လို့အနုပညာလုပ်တဲ့ပုံစံမျိုးကိုယ်ကလုပ်တာဟုတ်ချားလို့လည်းမကြည့်ဘူးချင်ဖာမတာဆိုမတာဘူးဖြောပြနေတယ်အဲ့လိုမျိုးပုံစံမျိုးနဲ့လုပ်တာပြောရမယ်ဆိုရင်တော့ hip hop ကြောင့်ပြောရမယ်ဆိုတော့အများကြီးပဲဟိုကဘာမာမင်းကို hip hop ကလွဲနေတဲ့အချိန်မှာကိုယ်နိုင်ငံမှာလည်းလွဲနေတယ်ရောင်းနေတယ်ဒါနဲ့အကျင့်ဆရာကြီးလုပ်နေတဲ့ဟာကအခုဒီသွားနေတော့နောက်ဆုံးတာလက်ကွာလီအခုလာမယ့်အခွေဆိုရင် Conscious Hip Hop အဲ့လိုမျိုးနာမည်ပေးတာ
คอนเซ็ปต์เซตออฟอะคือตรุษิมาอะคือลืมนามเนี่ยก็ยัดดีเนี่ยฮะตู้อควยคอนเซ็ปต์ออฟซัมติงอะไรเหมือนนามเนี่ยตู้ปองน่ะบางเลยสอตรุษอ่ะตรุษผิดในปုံสารว่าตรุษอนาคตตะเนี่ยเอาไปย่างตัวแล้วแล้วควอลิตี้ตัวแล้วมอสเดฟตัวแล้วคอมมอนเซนส์ตัวแล้วพี่ตรุษตัวแล้วอะไรเหมือนกันเนี่ยตะเกฮิปฮอปสุดแล้วอะคือกระบ้าเลยตาမျိုးပဲฮิปฮอปเลยပြောจ้ะเจนเนี่ยหาริอ่ะหัวริอ่ะอ่ะเจฟอ่ะคราสအဲ့လိုမျိုးဒါမျိုးကြီးပဲကိုပြောခံနေရကိုလည်း hip hop ခေါင်းစဉ်အောင်မှနေရတယ်ကိုဘက်ကဒီပြောခံဒါမျိုးဘယ်ချိန်နဲ့မလဲဘယ်ကြိုက်မလဲဟောငါ hip hop တမားရဒါမျိုးဖြစ်နေပြီလားဟောငါလည်းဖြစ်တာလားငါဖြစ်နေပြီလားဒါမှဟောငါမဖြစ်ကိုဘက်အမေရိကန်ကောင်ကြီးကဖြစ်နေပြီဟောဒီကောင်ကြီးကဘာလို့ဖြစ်နေရဟောအဲ့လိုမျိုးဖြစ်နေရအုပ်ကန်ကြီးဆိုထားလို့ပြရတယ်အကုန်လုံးကဘာမှတွား hip hop ဆိုတော့တနည်းအောင်တွားရမယ်ဆိုရင်အချိန်မှာကန်ကြီးဆိုရင်အခု fusion alternative ဒီပုံစံအောင်ဒီ base ခံပြီးတော့ alternative hip hop ကိုလုပ်ပြလိုက်တယ်။ဒါမျိုးနောက်တနည်းပွားကြတယ်။ဟုတ် hip hop ကနောက်တနည်းဆက်သွားဖို့အခြေအနေပဲလုပ်အောင်လုပ်။ရှိသားပြီးသားဟာလေအကုန်လုံးအကောင်းကြီးနားပေါင်ခြင်းအဲ့မှာ old school oldies အဲ့မှာ 90s 70s to 80s ဟာရအောင်ရှာပြီးသားတော့ကိုအစ်စ်လုပ်မယ်ဆိုတော့နောက်ထပ်တနည်းအောင်ကိုရအောင်ကိုရဲ့ expression နဲ့ရအောင်ခေါ်သွားတော့ဒါမှပဲ hip hop လောကကြီးဆိုတာကျွန်တော်နေသားတော့နောက်ဆုံးတော့ကျွန်တော်အမြင်မိုးအုပ်Okay, the 95.1 Street FM, no? representing MHA Radio Track, what do you want to talk about? Radio Track is a good thing. I'm going to radio show. I'm going to talk about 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 radioအခုမှလူငယ်တွေဒါမျိုးလှုပ်ချင်တယ်လှုပ်နေကြလှုပ်နိုင်ကြတဲ့အခြေအနေမျိုးမှာခုတိုင်းကြီးမှာဒါမျိုးလှုပ်လို့ရမှာလည်းမလှုပ်နိုင်တော့ဘာဖြစ်လဲခုတိုင်းကြီးကကောင်းတဲ့အဖူးအညွန့်လေးအပြင်ဘက်ကိုထွက်သွားတယ်အပြင်ဘက်ကနေသွားရက်တီတာကိုဘွားကကို့မှာမြေရှိနေတာကို့မြေမှာမရက်နိုင်မယ်သူများမြေမှာသွားရက်နေရတယ်ခုတိုင်းကြီးမှာရှိနေတော့ဒီရေဒီယိုနဲ့နေ့တိုင်းဟောရေဒီယိုနဲ့ဟောကြော်ညာရပြီးတော့အလုပ်လုပ်ရလဲကို့အစဉ်ပြေးလုပ်ရဟိုနာသွားဒီနာသွားဟော celebrity နဲ့လည်းပို့ဆက်သွဲအကုန်လုံး hip hop blog ကလည်းအခုတိုးတက်နေရတဲ့အများကြီးတိုးတက်မှာအခုမှတော့မလုပ်လဲဆိုတော့ကျွန်တော်တော့အုတ်တချက်တဲတပွင့်တော့ဘေးနားနေဝင်ထမ်းပေးပါတယ်ဆိုတဲ့ဟာပဲဒီ95 blog something one တော့အဲ့ဒီမျိုးကလည်းဒါပဲပြောနိုင်မှာပဲဟုတ်လဲဆိုတော့လိုအပ်နေတာကပြည်တွင်းမှာလိုအပ်နေတာပြည်ပမှာသူ့အတွက်အများကြီးရှိတယ် online video တိုက်တာနားတော့ပြဿနာမရှိဘူးဒီလိုမျိုး video ကပြည်တွင်းမှာနေရမှာနေရမယ့်ဥစ္စာပြည်တွင်းမှာမနေနိုင်ဘာလို့လဲဆိုတော့ပြည်တွင်းလုံခြုံရေးအခွင့်အရေးအကုန်လုံးကလူတွေနဲ့ပွားလုပ်လို့မှမရတာလုံခြုံရေးအကုန်လုံးလူဝကြီးအုပ်မှုတစ်ခုအောင်မှရှိနေတော့ဒါကအကုန်လုံးပြဿနာဖြစ်နေတာအခုချိန်မှာလူငယ်တွေအကုန်လုံးဘယ်နှယောက်ထွက်သွားပြီလဲဆာဗေးဘယ်သူမှမလုပ်တာဟုတ်လို့ဆိုတီယောက်ပြီးတီယောက်ပညာသင်မထွက်သွားလဲပညာသင်မထွက်သွားကိုယ်တိုင်းကလူတော်တွေအကုန်လုံးထွက်သွားတာကြီးပဲအခုဒီမှာတစ်ဖက်စာကြုံတော့ပြန်ပြီဒီလိုပဲပေါ့ကျူစားကြအောင်ဟုတ်ကဲ့အနက်ကအနေနဲ့ဒီကိုတီပေါ့နော်ကိုတီအနေနဲ့ဒီ fans တွေရောဗာလန်ပြောချင်တယ်ဒီမြန်မာနိုင်ငံ fans တွေရော international fans တွေရောပေါ့နော်ဗာလန်ပြောချင်တယ်ပေါ့နော်စားလက်ဆောင်ပေါ့ကျွန်တော်စားလုပ်လာတဲ့အချိန်နဲ့အခုချိန်နဲ့ဆိုရင်တော့ဟို2003 2002လောက်မှာတော့ဖြစ်ခေါ်တော့ခိုင်းဆုံးမှာကြာဆုံးတော့မယ်ဆိုထင်လို့ပြန်ပဲဖွေးလေးလုပ်ပြီးလိုက်တယ်လုပ်လဲလုပ်လိုက်တယ်ကိုယ်လည်းအဲ့လိုမျိုးဆိုရမယ်ဆိုတဲ့ပုံစံပြီးတော့လုပ်တယ်ပြန်ပဲခုနေကြတော့လူတွေကဟိုဘယ်လိုခေါ်လဲဟိုတစ်ချက်လက်နိုးလာလို့လက်နိုးလာခဲ့ပြန်ပြီးတော့အဲ့ဒီနေစပြီးအရှင်က2004ပေါ့နော်ပြန်ပဲခုထွက်တဲ့ဟာအဲ့ဒီနေစပြီးတော့2006လောက်2005 6လောက်မှာအမျိုး project 1တို့ပြီးရင်ဘယ်တော့ချက်တို့အကောင်ပြီးရင်ဟုတ်ပဲပြီးရင် left တို့ပေါ့အကောင်ရောက်လာကြတော့အခုဆိုရင်ပြန်ပြီးကအဲ့လိုမျိုးဒီ3လောက်ပြီးမဟုတ်တော့ family ရဟိုဘက်အခွဲအခုထောင်ပေါင်းနဲ့ချီနေလို့ရှိနေပြီးတော့ပြောကြရချင်းမှာဟိုဘက်နားထောင်တဲ့ပြည်သက်တွေအကောင်အားလည်းဟိုကိုကြိုက်တဲ့ hip hop နားထောင်နေတယ်ဟို hip hop ကိုဟိုလို့ဘာမှဂိုင်းကနာမခွဲပြီးတော့လည်း hip hop လုံနေတဲ့လူတွေကိုလည်း hip hop ဟိုနားထောင်နေပြည်သက်တွေအကောင်အားပြန်ပြီးကိုယ့်မှာရှိတဲ့ idea လေးတွေပြန်ညှပေးကြပါဟုတ်လို့ဆိုတော့တယောက်ချင်းခါကြမ်းရှောင်းတယ်เดี๋ยวว่าจะทําแล้วไม่มีแต่ตาผิดแต่เราละคาเนี่ยพวกเจ็บลงไปพวกเราเที่ยวได้ลงเนี่ยแล้วไม่มีแต่ตาผิดแต่ไอ้นี่คือว่าเฟนซะเลยโหอ่ะส
ซิงเกิลอาร์ติสต์เปลี่ยนพี่ออกสกูเปลี่ยนไปบ้างကျွန်တော်တို့အတိတ်စိတ်ကောင်းတော့လည်းပြန်သေးရဲ့ဘယ်လိုမျိုးဟိုအခုမှပြိတ္တတွေတို့လိုချင်တဲ့ခံစားချက်ပြိတ္တတွေနဲ့ဖြစ်မယ်ခံစားချက်ဒါမှမဟုတ်ကုန်တဲ့ပြိတ္တဖြစ်နေတဲ့ခံစားချက်မျိုးနဲ့ကျွန်တော်လည်းအရှင်းဆက်ဆိုလို့ပါတယ်ကျေးဇူးတင်ပါတယ် Okay that's all